စစ်ကောမရှင်ရဲ့ဝါဒဖြတ်မှုတွေပေါ်အခြေခံပြီးမြန်မာအရေးကိုအစုံအဖြတ်မပေးဖို့နိုင်ငံတကာအတိုင်းအဝိုင်းကိုတော်လှန်ရေးအင်အားစုတွေကတိုက်တွန်းလိုက်ပါတယ်။ဒီကြောင့်ကိုစောဝေးကတင်ဆက်ထားပါတယ်။ စစ်ကောမရှင်ကကျင်းပနေတဲ့ရွေးကောက်ပွဲဟာသူတို့ရဲ့ရာဇဝတ်မှုတွေကိုဖုံးကွယ်ဖို့လှုံ့ဆော်တဲ့ဝါဒဖြတ်မှုသာဖြစ်တဲ့အတွက်အဲ့ဒီအချက်ပေါ်အခြေခံပြီးမြန်မာအရေးကိုအဆုံးဖြတ်မပေးဖို့တော်လှန်ရေးအင်အားစုတွေကနိုင်ငံတကာအတိုင်းအဝိုင်းကိုတိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်။ နိုင်ငံတကာအတိုင်းအဝိုင်းတွေလည်းကျွန်တော်တို့ရဲ့နိုင်ငံပကတိအခြေအနေကိုမြင်အောင်ကြည့်ပေးဖို့လိုပါမယ်ကျွန်တော်တို့လူထုတွေရဲ့အခြေအနေကိုမြင်အောင်ကြည့်ပေးဖို့လိုမယ်ပေါ့နော်စစ်ကော်မရှင်ရဲ့ဒီမဟုတ်မမှန်ဝါဒဖြန့်မှုတွေကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့နိုင်ငံကိုဆုံးဖြတ်လိုက်ရမျိုးဆုံးဖြတ်တွေပေးတာမျိုးကတော့မလုပ်သင့်ဘူးကျွန်တော်ယူဆတယ်စစ်ကော်မရှင်ကဒီဇင်ဘာလ28ရက်နေ့ကစလို့ရွေးကောက်ပွဲကိုအပိုင်း3ပိုင်းခွဲပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီပေါ်မှာနိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြေပြင်ပကတိအခြေအနေကိုရှုမြင်ပေးဖို့တော်လှန်ရေးအင်အားစုတွေကတုံ့ပြန်လိုက်တာဖြစ်ပါတယ်။လက်ရှိမှာစစ်ကော်မရှင်ဟာရွေးကောက်ပွဲကိုမဲပေးဖို့ပြည်သူတွေကိုနှီးမျိုးစုံနဲ့ချင်းချောက်နေတာဖြစ်ပါတယ်။ခရီးနီပြည်မှာတော့စစ်ဘေးရှောင်တွေပြန်မလာရင်နေအိမ်တွေကိုချိတ်ပိတ်မယ်လို့အကြက်ကင်နေတဲ့အပြင်တက္ကသိုလ်ကျောင်းသားတွေကိုလည်းကြိုတင်မဲမပေးခဲ့ရင်ကျောင်းတက်ခွင့်ပေးမှာမဟုတ်ဘူးလို့ပြောဆိုချင်းချောက်ပြီးလူ့ခွင့်ရေးချိုးဖောက်မှုတွေလုပ်နေတယ်လို့ထောက်ပြပါတယ်။ ခရီးနီမှာကြည့်မယ်ဆိုလို့ရှိရင်ခရီးနီကစစ်ပေးဆောင်တွေကိုပြန်လာမပြန်လာလို့ရှိရင်ချိတ်ပိတ်မယ်အိမ်ရတယ်ချိတ်ပိတ်မယ်နော်ပြီးတော့မှဒီတော်လိုင်းရေးအဖွဲ့နဲ့တစ်ဖက်တည်းလို့သတ်မှတ်မယ်ဆိုတဲ့အရာတွေကပေါ့နော်ဒါကချိန်ချောက်မှုဖြစ်တယ်ဒါဒီလူအခွင့်အရေးနဲ့လုံးဝဆက်တင်ဒီအတွက်ကြောင့်မလို့ဒီရွေးကောက်ပွဲသူ့အရာကိုကျွန်တော်နိုင်ငံတကာလက်မခံဖို့လိုအပ်တယ်စစ်ကော်မရှင်ရဲ့ရွေးကောက်ပွဲဟာလက်ရှိမြန်မာနိုင်ငံရေးအကြက်အတဲအတွက်အပြေမဟုတ်ဘူးလို့ KNU NUG တက်မဟာလေးပူပေါင်းညီနိုင်ရေးအဖွဲ့ BCT4 ကလည်းဒီဇင်ဘာလ23ရက်နေ့ကထုတ်ပြန်ပါတယ်။